အားလုံးမင်းမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေဝေါ်မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယနေ့ချိန်ထိကဘာကိုလွှမ်းမိုးနေစေ Windows OS ကိုမွေးဖွားခဲ့သူ Microsoft ကိုတီထောင်ခဲ့သူယခုအခါ Foundation တခုဖန်တီးပြီးတော့ကဘာလူသားများစွာကိုအကျိုးပြုနေသူစံပြပို့ကိုကြီး Mr. VK ရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်မီကျွန်တော်ရဲ့ Channel လေးကိုFacebook နဲ့ကြည့် like and follow YouTube နဲ့ကြည့် like and subscribe လုပ်ခဲ့ပြီးကြဖို့တောင်းဆိုအပ်ပါတယ်ခင်ဗျာ PG Go American ရှိ Washington ပြည်နယ်စတဲမြို့မှာမွေးဖွားကြီးပြင်းခဲ့ပါတယ်ငယ်စဉ်ကလေးကစလို့စားလို့ဖတ်တဲ့လူငယ်တယောက်ဖြစ်ပါတယ်သူ့အဖေအားရှိနေတယောက်ဖြစ်ပြီးသူဖတ်ချင်တဲ့စာအုပ်မှန်သမျှကိုဝယ်ပေးခဲ့ပါတယ်အသက်17နှစ်အရွယ်ရောက်တဲ့အခါမှာတော့သူကဉာဏ်ကြီးအလွန်ထက်မြက်တဲ့လူငယ်တယောက်ဖြစ်နေပါပြီအသက်13နှစ်အရွယ်မှာတော့သူကစတဲမြို့မှာရှိတဲ့လိမ့်ဆိုင်ဆိုတဲ့ပုဂ္ဂလိကအကြောင်းကိုတက်ရောက်ခဲ့ပြီးအဲဒီမှာကွန်ပျူတာကိုစတင်တွေ့ရှိခဲ့ပါတယ်။လိမ့်ဆိုင်ကြောင့်ဟာကျွန်တော်ဘုရားအဖြစ်ပြက်တွေ့တဲ့ကအကောင်းဆုံးတစ်ခုပဲလို့ဘီဂိတ်ကပြန်ပြောင်းပြောကြားခဲ့မှုပါတယ်။အဆိုပါအကြောင်းရဲ့ကွန်ပျူတာကိုဘီဂိတ်နဲ့သူ့ရဲ့တငယ်ချင်းပိုးအယ်လန်တို့ကလေ့လာခဲ့ကြပြီးအဲဒီလိုလေ့လာခဲ့ခြင်းဟာယနေ့ခေတ်အိမ်တိုင်းမှာရှိနေတဲ့ကွန်ပျူတာတွေရဲ့ chips တွေ software တွေကိုတီထွင်ဖန်တီးပြီးမယ်ဆိုတဲ့ရွေးချက်နဲ့ကုမ္ပဏီတခုစတင်တည်ထောင်ဖန်တီးဖို့ယုံကြည်ချက်တွေကိုအစာပြိုးခဲ့တာဖြစ်ကြောင်းဘီဂိတ်ကဆက်လက်ပြောကြားခဲ့ပါတယ်။အဆိုပါလိမ့်ဆိုင်ကြောင်းပြီးတော့ဘီဂိတ်ဟာဟာဗတ်တက္ကသိုလ်ကိုတက်ရောက်ခဲ့ပါတယ်။ဘီဂိတ်ဟာဟာဗတ်မှာနှစ်နှစ်သားကျောင်းတက်ခဲ့ကကျောင်းထွက်ပြီးတော့ Microsoft ကိုတည်ထောင်မှုပေါ်အယ်လန်နဲ့စတင်လှုပ်ရှားခဲ့ပါတယ်။ပေါ်အယ်လန်နဲ့ဘီဂိတ်တို့ဟာနယူးမက္ကဆီကိုပြည်နယ်မှာရှိတဲ့အဘူကာကူမြို့မှာ Microsoft ကိုစတင်ခဲ့ကြပြီးပထမဆုံးတကူအီသုံးကွန်ပျူတာဖြစ်တဲ့ MIDS Adela အတွက်အခြေခံဘာရှစ်တခုကိုတည်လျှောက်ခဲ့ပါတယ်။ Basic ဆိုတာကတော့ Program ဘာသာစကားတစ်ရပ်ဖြစ်ပြီး Micro Instrumentation and Treatment System လို့ခေါ်တဲ့ MIDS ကွန်ပျူတာဟာအထက်ပါမြို့မှာစတင်ခဲ့ရတာဖြစ်လို့ Microsoft ဟာလည်းအဲဒီမှာစတင်ခဲ့ရတာဖြစ်တယ်လို့ဆိုနိုင်ပါတယ်။1989ခုနှစ်မှာတော့ Microsoft ဟာ Washington မြို့ကိုပြောင်းရွှေ့ခဲ့ကအလင်းကတော့1982ခုနှစ်မှာကင်ဆာရောဂါဖြစ်ပွားခဲ့ပြီး Microsoft ကိုတုတ်ဆက်ခဲ့ရပါတယ်။1989ခုနှစ်မှာတော့ IBM ကွန်ပျူတာကုမ္ပဏီဟာ Microsoft နဲ့ပူးပေါင်းပြီးကွန်ပျူတာ OS Operating System တခုဖန်တီးခဲ့ပါတယ်။ကိုယ်လွန်သွားပြီးဖြစ်တဲ့ Apple ရဲ့ဖခင်ကြီး Steve Jobs နဲ့ VK ဟာလည်း1989ခုနှစ်အစောပိုင်းကတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။တကယ်တမ်းကျတော့သူတို့နှစ်ယောက်ဟာဘယ်အချိန်မှာပထမဆုံးတွေ့ဆုံခဲ့ကြတဲ့ဆိုတာပြောဖို့ခက်ပြီးမယ်စတီဗ်ဂျော့ကြောင့်ရေးသားထားတဲ့စာအုပ်တုံးမှာတော့1990ခုနှစ်ဝန်ကြီးလောက်တုန်းက Microsoft ဟာ Apple ကွန်ပျူတာတွေအတွက် software တွေရေးသားထုတ်ဝေခဲ့ပြီးငွေရှာခဲ့တာဖြစ်ပါတယ်စတီဗ်ဂျော့ဟာပထမဆုံး Mac ကိုထုတ်လုပ်တဲ့အခါမှာစတဲမြို့ကိုသွားရောက်ပြီးဘီဂိတ်နဲ့တွေ့ဆုံက Mac အတွက် software တွေထုတ်လုပ်ဖို့ယုံကြည်စွာအနိုင်ခဲ့ပါတယ်နောက်နေ့အနေငယ်ကြမှာတော့သူတို့နေရာကောင်းမွန်ခိုင်မာတဲ့ဆက်ဆံရေးရှိနေပြီဖြစ်ပါတယ်Windows ဆိုတာတကယ်တမ်းကျတော့ Apple ရဲ့ Mac လိုမျိုး GUI Graphic User Interface တခုဖြစ်ပါတယ်။ဒါကို Steve Jobs တည်တော်တဲ့အခါမှာအလွန်စိတ်ဆိုးသွားခဲ့ပြီးဘီဂိတ်နဲ့စကားများခဲ့ပါတယ်။ငါတို့မင်းကိုယုံကြည်ပြီးခဲ့ပေမဲ့မင်းကအခုငါတို့စီကနေခိုးနေတာပဲလို့ဘီဂိတ်ကိုဆွဆဲပြောဆိုခဲ့ပါသေးတယ်။ဒါတွေပဲဖြစ်ဖြစ်1985ခုနှစ်ရောက်မှာတော့ Microsoft ဟာ Windows ကိုစတင်ဖြန့်ချိခဲ့ပြီးပစ္စည်းကွန်ပျူတာအလုံးကြီးတန်ပေါင်း140လောက်မှာထုတ်လုပ်ရောင်းချနေပြီဖြစ်ပါတယ်1986ခုနှစ်ကစလို့1996ခုနှစ်အထိကာလတွေမှာ Microsoft ရဲ့ Stock Share တန်ဖိုးတွေဟာအစတရားလောက်ထိုးတက်ခဲ့ပြီး New York တိုင်းသတင်းစာရဲ့ခန်းမှန်းထုတ်ပြန်ချက်အရမီလီယံတထိအယောက်1000လောက်ပေါ်ထွက်ခဲ့တယ်လို့သိရပါတယ်အဲဒါနဲ့ဆက်ဆက်ပြီးတော့ Bill Gates ဟာလည်းကမ္ဘာပေါ်မှာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာခဲ့ပါတယ်1990ခုနှစ်မှာ Microsoft ဟာ Office နဲ့ Windows 3.0 တို့ကိုဖြန့်ချီခဲ့ပါတယ်1994ခုနှစ်မှာတော့ဘီဂိတ်ဟာ Microsoft ဝန်ထမ်းတစ်ဦးဖြစ်တဲ့ Melinda French နဲ့လက်ထပ်ခဲ့ပြီးသားသမီး3ယောက်မွေးဖွားခဲ့ပါတယ်။၎င်းတို့ဇနီးမောင်နှံဟာ Bill and Melinda Gates ဆိုတဲ့ Foundation ကိုအထူးထူးတည်ထောင်ခဲ့ကြပါတယ်။အဲဒီ Foundation လူအများအတွက်များစွာအကျိုးရှိခဲ့ပြီးဘီဂိတ်ရဲ့ကံကြမ္မာနဲ့အနာဂတ်ကိုဆောင်ကျဉ်းသွားခဲ့ပါတယ်။1995ခုနှစ်မှာဘီဂိတ်က Internet ဆိုတာ IBM ကွန်ပျူတာကမိတ်ဆက်ခဲ့တဲ့1982ခုနှစ်ကစလို့အရေးပါဆုံးတိုးတက်မှုတစ်ခုဖြစ်တယ်လို့ပြောကြားခဲ့ကြောင်းသိရပါတယ်။သူရဲ့ပြောကြားချက်ဟာမှန်ကန်ပေမဲ့ Internet ဟာ Microsoft ရဲ့နည်းပညာပိုင်းလွှမ်းမိုးမှုကိုအဆုံးသတ်စေခဲ့ပါတယ်။အားလုံးသိတဲ့ Windows 95ကိုတော့ Microsoft ဟာ1995ခုနှစ်မှာထုတ်လုပ်ဖြန့်ချိခဲ့ပြီးအဆိုပါ Windows 95ဟာလည်း Microsoft ကိုအကြီးအကျယ်အောင်မြင်စေခဲ့တဲ့မှတ်တမ်းတစ်ခုဖြစ်ပါတယ်။
ချမ်းသာကြွားဝါလာတဲ့ BK ဟာသူကိုယ်တိုင်နေထိုင်မှုအတွက်ဒီရန်ကအင်ဂျီတလုံးကို1990ပြည့်နှစ်ဝင်းကျင်လောက်မှဝယ်ယူခဲ့ပါတယ်။အဆိုပါအင်ဂျီရဲ့အခွင့်ဆောင်ရမှုပမာဏတဲ့တစ်နှစ်ကိုဒေါ်လာ100,000ခန့်ရှိပါတယ်။နောက်ပိုင်းကာလတွေမှာတော့ BK ဟာကမ္ဘာပေါ်မှာအချမ်းသာဆုံးတတိယတစ်ယောက်ဖြစ်နေပါပြီ။နှစ်စဉ်နှစ်တိုင်းမှာလည်းအချမ်းသာဆုံးပုဂ္ဂိုလ်ရေဆိုရင် BK ပဲဖြစ်ပါတယ်။1998ခုနှစ်အရောက်မှာတော့ Microsoft က Apple အတွက် American Dollar 150ယင်းနှိမ့်နိုင်ခဲ့ပါတယ်။ဒါဟာ Apple ကိုဆက်လက်ရှင်သန်စေခဲ့ပြီးအဆိုပါယင်းနှိမ့်နိုင်မှုကို BK ကမက်သဝါမှာရှိတဲ့မျက်နှာပြင်ကျဲစကရင်ကြီးကနေတစ်ဆင့်ကြီးညာခဲ့ပါတယ်။ Microsoft ကအစိုးရနဲ့1988ခုနှစ်ကတည်းကတချို့ကိစ္စတွေမှာပတ်သက်ဆက်နွယ်နေတယ်လို့သိရပါတယ်။ဒါအပြင်တရားသူကြီးတဦးကလည်း Microsoft ဟာ၎င်းတို့ရဲ့လုပ်ပိုင်ခွင့်တွေကိုအလဲသွင်းစားပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အဲဒီကိစ္စတွေက Microsoft အတွက်ရှုပ်ထွေးစေခဲ့ပြီးနောက်ဆုံးမှကုမ္ပဏီကနေတရားရင်ဆိုင်ခဲ့ရတယ်လို့သိရပါတယ်။ကိစ္စတွေဖြစ်ပွားပြီးနောက် BK ဟာ Microsoft ရဲ့ CEO ယာရုကနေ2000ခုနှစ်မှအနားယူခဲ့ပါတယ်။သူကကုမ္ပဏီရဲ့ software architect ခေါင်းဆောင်တဦးဖြစ်တဲ့ Steve Ballmer က CEO ဖြစ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲ BK ကသူ့ရဲ့ foundation ကိုစတင်ထူထောင်ခဲ့ပါတယ်။2000ခုနှစ်ကမှ BK ဟာ Orchestra Nation နဲ့ဆိုတဲ့ Legion Gotham များပါဝင်တဲ့ကောက်ကလက်ကိုဝင်ရောက်ခဲ့ပြီးသူဟာအဲ့ဒီကောက်ကလက်မှာဟူရုံကလေးကအသင်းဝင်ကျင်းခဲ့တာဖြစ်တယ်လို့သိရပါတယ်။2004ခုနှစ်အရောက်မှာတော့ကဘာကျော်တတိယလက်ဖြစ် BK တငယ်ချင်းလက်ဖြစ်တဲ့ Warren Buffett ရဲ့ယင်းနှိမ့်နိုင်မှုကုမ္ပဏီမှာဘုံအဖွဲ့ဝင်အဖြစ်ပါဝင်ခဲ့ပါတယ်2008ခုနှစ်ရောက်မှာတော့ BK ဟာ Microsoft ကနေအပြီးတိုင်နှုတ်ထွက်ခဲ့ပြီးအငြိမ်းစားလူကြီးတယောက်အဖြစ်သားနေပါတော့တယ်ဒါပေမဲ့ Microsoft က BK ရဲ့ကုမ္ပဏီဖြစ်ပြီး၎င်းလေးနဲ့ကုမ္ပဏီမှာပါဝင်ပတ်သက်နေစေဖြစ်ပါတယ်ဘေးရန်မလီနာဂိတ်ဖောင်ဒေးရှင်းဆိုတဲ့ BK တို့ဇနီးမောင်နဲ့ရဲ့ဖောင်ဒေးရှင်းဟာလည်းအလုပ်တွေအများကြီးလှုပ်ဆောင်ခဲ့ပါတယ်ပိုလီယိုရောဂါတိုက်ဖျက်တာငှက်ဖျားရောဂါဖြစ်ပွားမှုရှော့ချတာနဲ့ HIV ရောဂါတိုက်ဖျက်တာကောင်းမွန်တဲ့အင်ဒါတွေစီစဉ်ပေးတာစတဲ့ Bright တဲ့လုပ်ငန်းတွေကိုလုံဆောင်ခဲ့ပြီးလူအများကြီးကိုအကျိုးပြုစေခဲ့ပါတယ်။သူ့ရဲ့ foundation ကောင်းမွန်တဲ့အလုပ်တွေများများလှုပ်လာတဲ့နဲ့အမျှ BK ကိုလည်းလူချင်းလူကင်းပူပေါင်းများလာခဲ့တာဖြစ်ပါတယ်။ယခုအချိန်မှာတော့ BK ကအသက်68နှစ်ရှိပြီးတော့သူ့ရဲ့အသင်းပိုင်ဆိုင်မှုကအမေရိကန်ဒေါ်လာ130ဘီလီယံဖြစ်ပါတယ်။ BK ရဲ့အထင်ရှားဆုံးစကားကတော့စင်စင်ရင်းရင်းနဲ့မွေးလာတာမင်းအပြစ်ပုတ်ပြီးမြဲစင်စင်ရင်းရင်းနဲ့တီးသွားရင်တော့အဲ့ဒါမင်းအပြစ်ဖြစ်သွားပြီဆိုတဲ့စကားပဲဖြစ်ပါလေခင်ဗျာ။အဆုံးထိနာထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။